Ai mình là ba đi này cả và bà lẽ cô chạy này để products thì cháu ngủ sắp nhập ra trên này makeup products makeup products ပေါ့နော်အဓိကကအခုတလောဒီတက်ကြနေတာကဒီ cream blushes liquid blushes ဆိုအဲ့ဒါကိုတက်ကြနေဘာဖြစ်လို့ဆိုအဲ့ဒါကမျက်နှာပေါ်တင်လိုက်တယ်ဆိုလို့ရှိရင်ဟိုဘယ်လို com လဲဖုံးအရန်အခုအသားရည်နဲ့တူတယ်ပေါ့နော်ဟို powder နဲ့ဆိုရင်တစ်ခါလေးကြာရင်ဖုံဖုံကြီးဖြစ်တတ်တယ်အပေါ်က setting spray နဲ့ဖြန်းရင်တောင်မှpowdery finish ဆိုတာအပေါ်မှာအဲ့လိုမျိုးတိတ်တိတ်လေးကြိုက်တဲ့လူတွေတော့ကောင်းမြင်မယ်ကိုကကြတော့အသက်ကကြီးလာတဲ့အချိန်မှာအဲ့အရေးချောင်းနေပါမပေါ်ခြင်းဘူးပေါ့နော် powder တွေအများကြီးသုံးမြစ်တယ်ဆိုလို့ရှိရင်အဲ့လိုမျိုးအရေးချောင်းတိတ်လေးအဲ့လိုမျိုးပေါ်တတ်တယ်ဆိုတော့အဲ့ဒီ cream နဲ့ liquid blushes တွေကပို့ပြီးတော့သုံးရတာပိုကြိုက်တယ်အဲ့တော့ဒီနေ့ပြောပြမှာကကိုကြိုက်တဲ့အခုလက်တလောပေါ့နော်ကြိုက်နေတဲ့ liquid and cream blushes ဒီအကြောင်း product ပြမယ်ပြီးရင်နောက်ဆုံးကြမှာကိုဘလို့အဲ့ဓာတွေကိုသုံးတာလဲဆိုတာ demonstration ပြမယ်ဒီတော့ဘာနဲ့ဆိုင်ကောင်းမလဲcream blushes ထဲမှာ liquid ပေါ့အကြိုက်ဆုံးကဒီ rare beauty ရဲ့liquid blush ပဲပေါ့သူနာမည်ကတခြားနာမည်မရှိဘူးသူ့ရဲ့ blush ကိုအရင်ကြိုက်တယ်ဘာဖြစ်လို့လဲဆိုတော့သူကpigment များတယ်အရောင်ကတော်တော်လေးကိုဘယ်လို com လဲပိတ်တယ်ပေါ့အဲ့ပိတ်တဲ့အရောင်ကိုကြိုက်တယ် and သူကဟိုဖြီးလိုက်လဲညီကလေးနဲ့ဟိုဗာလဲပြေသွားတယ်မျက်နှာပေါ်မှာအကြာကြီးလဲခံတယ်ညထိခံတယ်ပြီးရင်သူကထည့်ပြီးရင်မျက်နှာဝင်းနေတာဒီပါရိုးပေါ်မှာဝင်းနေတာဒီဟို highlighter လုံးဝထည့်စရာမလိုအဲ့ဒါကိုကိုကကြိုက်တယ်ဘယ်လောက်များကြိုက်လဲဆိုတော့ကိုယ့်ပေါ်မှာလည်းကြိုက်တယ်ဒီပြင်ပေးတဲ့ client ပေါ်မှာလည်းအရန်ကြိုက်တယ်အဲ့တော့ကိုကနောက်ထပ်၄ရောင်တော့ဝယ်လိုက်တယ်ဒီမှာ၄ရောင်တော့ဝယ်လိုက်တယ်အဲ့တော့ဒါပေမဲ့အားလုံးကိုစပြီးတော့recommend လုပ်မဲ့အရောင်ဆိုတာ hope ဒီအရောင်လေးအဲ့ဒါကကြီးလိုက်ရင်ဖြော့တယ်လို့ထင်တာเนาะဒါပေမဲ့ဒီ client ပေါ်မှာပြင်ပေးတိုင်းဘယ်အသားရည်မဆိုးဘယ်အရောင်မဆိုးသူဒီအားလုံးနဲ့လိုက်တယ်အဲ့တော့သူကဒီလိုမျိုးအရောင်လေးအဲ့ဒါအဲ့ကြည့်အောင်အဲ့နည်းနည်းလေးတောင်မှဖြီးလိုက်တာဘယ်လောက်များအရောင်က pigmented ဖြစ်လဲဆိုတာအရန်လာနော် yeah so အဲ့ဒါလေးသဘောကျတယ်ကိုကြိုက် okay and then ဒီနေ့သုံးထားတဲ့ liquid blush နောက်တစ်ခုက NARS ကနေပြီးတော့ orgasm တွေ့ဘူးကြမှာပေါ့ဒီပုတုံလေးorgasm အဲ့ဒါလေးကကြိုက်လို့ဆိုပြီးတော့ကိုယ့်ရဲ့ client ပေါ်မှာလည်းသုံးရတာကြိုက်လို့ဆိုတော့နောက်ထပ်2အောင် Dolce Vita and Luster ကိုသွားထပ်ဝယ်ထားတယ်အဲ့ဒါကကြတော့အခုဒါကကိုရိုက်နေတဲ့အချိန်ကတော်တော်ညနေစောင်းနေပြီဆိုတော့ blush ကဒီလောက်တော့ကျန်နေပေါ့နော်ဟိုသူ့ရဲ့ဟိုဘယ်လိုခေါ်မလဲဆွဲအားလို့ခေါ်လာကိုမျက်နှာပေါ်မှာနေတာကrare beauty လောက်တော့မကောင်းဘူး pigment က rare beauty လောက်လဲမပိတ်ဘူးဒါပေမဲ့သူ့ဟာနဲ့သူပပကြီးကြီးလေးနဲ့မျက်နှာပေါ်မှာဝင်နေဒါဒီလုံးဝhighlight လုံးဝမထည့်ထားဘူးဒါကသူ့ရဲ့ငကို blush liquid blush ကိုပဲထည့်ရအဲ့တော့ကိုကအဲ့ liquid blush ကိုထည့်ပြီးအပေါ်က powder ကိုထပ်ပြီးတော့မအုပ်တော့ဘူးဘာဖြစ်လို့ဆိုအဲ့ဝင်းနေရဟာကြီးကပိတ်သွားမှာဆိုလို့ so ပြီးကြမှာအဲ့ဒါတစ်ခုချင်းစီဟိုကိုဘယ်လို apply လုပ်လဲဆိုတာပြောပြမယ်เนาะဒီနေ့ပြတဲ့ blush လေးတွေထဲမှာဟိုတစ်ခုမှထည့်လိုက်လို့မညီမညာတွေအကွက်တွေဖြစ်တာအဲ့လိုမျိုးမရှိဘူးအဲ့တော့အားလုံးဒီထည့်လိုက်တယ်ဆိုရင်ညီကလေးနဲ့အဲ့လိုမျိုးနေနေရပေါ့เนาะမျက်နှာပေါ်မှာဒါပေမဲ့အဲ့ဒါကိုဘယ်လို apply လုပ်တာလဲဆိုတာပုံမှာလည်းမူတည်တယ်အခုကကြတော့cream blush ပေါ့ pot လိုမျိုးပုံစံဒီလိုမျိုးပုံစံလေးပြောပြမယ်เนาะအဲ့တော့ elf အကြောင်းပြောမယ်ဒီမှာဒါ elf putty blush ညဟုတ်တယ်အဲ့အတောင်ဘာလို့လုံနေမှန်းလည်းမသိဘူးelf putty blush ကိုစီမာက2ရောင်ရှိတယ်တစ်ခုကကြတော့အနီရောင်ဘက်တန်းနဲ့ဟာပြီးရှေ့ပါသွားတယ်ဆိုလို့ရှိရင်ဒီရောင်ရဲ့အဆင်ပြေဟိုမျက်နှာပေါ်မှာဟို sunburn အဲ့လိုမျိုးနေလောင်ထားတဲ့ရုပ်လေးလိုမျိုးပေါ့ဒါကကြတော့neutral နည်းနည်းပန်းရောင်ဘက်သွားတဲ့ဟာပေါ့နော်ဒါကလည်းအဲ့လိုမျိုးပဲမျက်နှာပေါ်မှာတင်နေဆိုလို့ရှိရင်ပြောင်နေတဲ့ညီကလေးနဲ့အပေါ်မှာဟိုဘာလဲရှိနေမယ်အယောင်ကညီနေမယ်အယောင်ကအရင်ပိတ်တဲ့ထဲမှာမပါဘူးအပေါ်မှာပပကြီးပုံစံလေးဖြစ်မယ်
သူခံလားဆိုတော့ခံပါတယ်အားလုံးကပြောရမယ်ဆိုလို့ရှိရင် Rare Beauty ဒီအခန်းဆုံးပဲအကြာဆုံးခံတာကိုပြောတာ and then ဒီဟာကဟိုဘယ်လိုပြောမလဲ cream နဲ့ liquid ကမဆိုရင်လည်းတော့ powder မဟုတ်ဆိုတော့ထိမိတော့ကွက်သွားမှာပဲအဲ့တော့ဟိုအမြဲတမ်းမျက်နှာပွတ်နေတဲ့လူတို့အတွက်ကကြတော့အဆင်မပြေဘူးဒါပေမဲ့ကိုမျက်နှာအောင်တစ်နေ့လုံးဟိုမထိဘဲနဲ့နေနိုင်တဲ့လူတွေဆိုလို့ရှိရင်တော့ဒီ cream နဲ့ liquid တွေကအဆင်ပြေတယ် Fenty က cream blush ဒီ cheeks out freestyle ဒီအရောင်ခရမ်းရောင်ကိုမျက်နှာပေါ်မှာလာမယ်ထင်တာအဲ့လောက်ကြီးမဟုတ်ဘူးဒါပေမဲ့လူတိုင်းနဲ့လိုက်တာကဒီလိုမျိုး peach အရောင်လေးဒီထက်မှာပိုပြီးပန်းရောင်တန်းနေရနော်ဒါပေမဲ့အပြင်မှာသူက peach အရောင်ပိုပြီးဆန်နေand then ဒီလိုမျိုး stick ဒါ flower beauty ရ and then ဒါက 3CE ရဒီအရောင်ကတကယ်ဟိုဘယ်လိုခေါ်မလဲ bubble gum pink အရောင်လိုမျိုးလားဒါပေမဲ့မျက်နှာပေါ်မှာတင်လိုက်တယ်ဆိုလို့ရှိရင်မျက်နှာလေးကလင်းသွားတယ် and then ဟိုဘယ်လိုခေါ်မလဲလန်ဆန်နဲ့ရှိတာပေါ့အဲ့တော့ဒီထဲမှာကဒီကဘယ်ဟာကိုထည့်ပြရင်ကောင်းမလဲရွေးရမယ်ဆိုရင်Rare Beauty ဟာထည့်ပြမယ်ဘာလို့ဆိုဟိုပါလဲဒီNARS ကကွာထည့်ထားတာဒါပေမဲ့ဘယ်လိုထည့်လဲဆိုတာပြောပြမယ်နော်ဟိုပြတော့မပြအောင်တခြားဟာနဲ့ပြဟို तू ကကြာ pump လေးနဲ့လာတယ်ဆိုတော့ဒီကဒီလက်အနောက်မှာပေါ့လက်နောက်မှာအဲ့လိုမျိုး pump နှစ်ခါလောက်လှုပ်လိုက်တယ်တစ်ခါနေတစ်ခါလှုပ်လိုက်တယ်နောက်ပြီးတော့ကိုယ့်လက်ပေါ်မှာကိုယ်ဖြန့်လိုက်တယ်ဖြန့်လိုက်ပြီးတော့ဒီလိုမျိုး sponge ရဲ့ဟိုသူ့ဖင်အဝိုင်းလေးရှိရနေရပေါ့အဲ့နေရာကိုဒါမဲ့ဒါဆိုအောင်လုပ်ပြီးတော့ညှက်ထုတ်ရမယ်နော်ညှက်ထုတ်ပြီးတော့ကွာဒီလိုမျိုးအဲ့လိုမျိုးညှီအောင်ပါပေါ်မှာအဲ့လိုမျိုးညှီအောင်ဟိုဘာလုပ်ပြီးတော့မျက်နှာပေါ်မှာဒီလိုမျိုးလေး stamp လုပ်တာပေါ့ဒီလိုမျိုးလည်းမဆွဲဘူးဆွဲတယ်ဆိုလို့ရှိရင်အောက်မှာကိုကထည့်ထားတဲ့ foundation တွေကပြန်သွားမယ်အဲ့တော့အဲ့လိုမျိုးပုံစံလေးကိုထည့်မယ်အဲ့ဒါကိုနားစာကိုအဲ့လိုမျိုးထည့်တယ်ပေါ့ဒီ Rare Beauty ကကြတော့ကိုဘယ်လိုထည့်လဲဆိုတော့ပြလိုက်တော့မယ်နော်များသောဖြင့် brush နဲ့ထည့်တယ်ဆိုလို့ရှိရင်ကိုပုတ်တာရမ်းများဆိုရင်အောက်ကဟာကပြတ်သွားတတ်တယ်အဲ့တော့ကိုပါလဲဖြီတဲ့ပုံကလည်းပါသေးတယ်ဒီဘက်ပြလိုက်ဒါက1 dot ပဲလို့ဟုတ်ကြည့် and thenအဲ့လောက်ပဲသူကအရန်အရောင်ကဟောဖြစ်တယ်ဆိုတော့ဒါကဟိုဒီအားလုံး recommend ပေးတဲ့အရောင်ဟုတ်ဆိုတာလीအဲ့တော့ဒီလိုမျိုး brush synthetic brush ပေါ့နော်ဒါဒီ spice ကဝယ်တာလားမသိဘူး1000ရှစ်တာအဲ့ဒါနဲ့ဝယ်ခဲ့တာအဲ့ဒါအရန်ဖြီလို့ကောင်းတယ်အဲ့တော့ကိုကဒီတနေရာကနေစပြီးတော့အဲ့ရဲ့နေရာကနေပြီးတော့တဖြည်းဖြည်းနဲ့အပြင်ကိုပေါ့နော်ဒီမဆွဲဘူးနော်stamp အဲ့လိုမျိုးလေးလုပ်တယ်တွေ့ရလားမသိတန်းနိုင်တော့ blush ကိုကမျက်လုံးကပ်ပြီးတော့ဟိုဘာလဲထားတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒါပို့ပြီးတော့ဟိုလူကိုနုစီလို့ okay ဒါကညီတယ်ကိုညီတာညီတယ်ပြီးရင်ဒီအနောက်ကဘာမှမရှိရဲ့ဘက်မဖြီထားတဲ့ဘက်ကိုဘီနာကနေလိုက်ပြီးတော့ညီအောင်လိုက်သိပ်ပြီးလို့ရဒါကြတော့အဲ့ liquid blush cream blush ကိုဘယ်လိုလုပ်လဲဆိုတော့ကိုရဲ့ sponge ပဲရောက်သွားတယ်ဒီအရောင်လေးသုံးကြည့်မယ်ဒီ 3CE အရောင်လေးလေသူ့အရောင်က Marry You ရောင်လေးလားမသိဒါပေမဲ့ဒါကကြတော့ကိုကဘယ်လိုလုပ်လဲဆိုတော့ကိုရဲ့လက်အပေါ်မှာအဲ့လိုမျိုးဟိုအရန်ကြီးဘယ်လိုခေါ်မလဲအရောင်ကြီးကိုချပြီးတော့ဒါယူလိုက်တယ်ဆိုလို့ရှိရင်ပစ္စည်းက product ကပို့ကုန်တယ်အဲ့တော့ဒီကဘယ်လိုသွားလဲဆိုတော့အဲ့သူ့ရဲ့ဖင်မှာကိုအဲ့လိုမျိုးလေးထည့်ပြီးတော့ညနာပေါ်ဓာတ်ရိုက်မတင်သေးဘူးเนาะဒီအရင်ဆုံးဘာလုပ်လဲဆိုတော့ကိုယ့်လက်ပေါ်မှာအရင်ဆုံးဒီပေါ်မှာညင်ကလေးဖြစ်အောင်ပြန်ပြီးတော့ stamp လုပ်ပြီးတော့ညနာကိုတင်လာမယ်နော်မျက်လုံးအောက်ကပ်ပြီးတော့
ဒါနည်းနည်းပို့ပြီးတောက်တယ်ဟုတ်တော့ဒီသားလားမသိဘူးနှာခေါင်းလက်ထဲပိုးနုလို့အရန်နုကျင်တယ်ဒီသားလားနီရဲရဲလေးဖြစ်ပါတယ်နဖူးမှလည်းထဲတယ်ဒီနဖူးရဲ့အပေါ်ဇက်လေးဆိုလို့ရှိရင်မျက်နှာတစ်ခုလုံးကဟိုဘလို့ခေါ်မလဲဟိုဒီပါးနှစ်ခုလေးပဲပန်းရအောင်ကွက်မနေဘူးကမျက်နှာတစ်ခုလုံးကအဲ့ပန်းရအောင်ကနည်းနည်းညီနေရဆိုတော့မသိရင်နေပူလို့ပဲနီးသလိုလိုတစ်ခါလေးကျရင်တချွတ်တည်းအမေးစီထဲတယ်ဘီနာလေးညီအောင်လိုက်ပြီးတော့ဒီသားလားမလို့ဒီဘက်ကနည်းနည်းပိုတောက်တယ်သူ့ရဲ့အယောင်လေးကတောက်တာမလို့အဲ့တော့ဒီအဲ့လိုမျိုး apply လုပ်ရတဲ့ technique ကိုအကြိုက်ဆုံးအဲ့ဒါကကိုမျက်နှာပေါ်မှာအညီဆုံးလို့ထင်တယ်မဟုတ်ဘူးဆိုလို့ရှိရင်ဟိုဒီ brush ကဟိုပါလဲဒီ cream နဲ့ liquid တိုင်းအဆင်မပြေဘူးတချို့ဒီ NARS နဲ့သုံးတယ်ဆိုလို့ရှိရင်ဒီ brush နဲ့သာထည့်ပြီးတော့အဲ့လိုမျိုးလုပ်လိုက်တယ်ဆိုရင်အောက်ကဟို foundation ကနေပြီးပြတ်သွားအောင်ဒါပေမဲ့ဒီ Rare Beauty ကနဲ့ကြတော့အဆင်ပြေတယ်ကျန်တဲ့ဟာကကြတော့ကိုပြောတဲ့အတိုင်းဒီဟို sponge အဆူရဲ့အောက်ကိုသူ့ရဲ့ဟို product ကိုအဲ့လိုမျိုးလေးညီအောင်အဲ့လိုမျိုးလုပ်ပေးပြီးတော့တန်းတိုင်းလောက်ဒီလိုမျိုးလေးပဲသွားပေးပြီးအောင်ထဲတာဒီပြောတာပြည့်စုံပြီးရှင်းလားမသိဘူးဒါပေမဲ့ဒီနေ့အတွက်ကကြတော့ blush အတွက်ဒီလောက်ပါပဲ thank you ပါနောက်တစ်ခါကြာရင်ဟိုပါလဲ product နောက်တစ်မျိုးကြောင်းပြောပြပါမယ်တတာဆိုနောက်ငါဒီပါလဲ cream pot blush ကိုဘယ်လိုသုံးရလဲဆိုပြဖို့မေ့သွားပြောပြဖို့မေ့သွားအဲ့တော့ဒီ sponge ဆိုရဲ sponge ကိုညှစ်ထားပြီးရင်ဒီ pot အတိုင်းပေါ့နော်ဒီလိုမျိုးဒီအဲ့လိုမျိုးဝင်ပြီးတော့အဲ့လိုမျိုးသာယူပလိုက်တယ်မှာသူရဲ့ product ပါလာပြီเนาะသူ product ပါလာတဲ့ဟာကိုယ့်ရဲ့လက်အနောက်ပေါ်မှာညီအောင်နည်းနည်းလေးဟို stamp လုပ်မယ် stamp လုပ်ပြီးတော့ကိုယ့်မျက်နှာပေါ်မှာတန်းပြီးတော့ကောက်ထည့်လိုက်မယ် blush 3ခုလောက်ရှိနေမြောက်ဖက်နီနဲ့တူတော့မယ်ဒါပေမဲ့အဲ့ဒါလေးပဲပြချင်တော့ဒါပါပဲ That's it oh my god okay yeah ပိတ်တော့